မန္တလေးတိုင်းဒေသကြီးတွင်ဂျပန်အုံနောက်ရောင်ယောဂကာကွယ်ဆေးထိုးနှံပြီးစီးတဲ့ဥယျာဉ်ရှစ်သိန်းကျော်ရှိပြီးကာကွယ်ဆေးထိုးနှံပြီးနောက်တုံ့ပြန်မှုကြောင့်ဆေးရုံတက်ရတဲ့လူနာ18ဦးရှိခဲ့တယ်လို့တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနမှသိရပါဗျ။ဂျပန်အုံနောက်ရောင်ယောဂကာကွယ်ဆေးထိုးခြင်းကိုတနင်္ဂနွေလုံးအတိုင်းတာယာနိုဝင်ဘာလ15ရက်နေ့မှစတင်ထိုးနှံပေးခဲ့တာဖြစ်တယ်လို့သိရပါဗျ။ကျောင်းချေပြူကာကွယ်ဆေးထိုးအစီအစဉ်အဖြစ်တိုင်းဒေသကြီးအတွင်းအခြေခံပညာကျောင်းတွေမှာကာကွယ်ဆေးထိုးနှံခြင်းတွေကိုကျန်းမာရေးဝန်ထမ်းများမှလိုက်လံဆောင်ရွက်လျက်ရှိရာမန္တလေးတိုင်းဒေသကြီးအတွင်းစတင်ထိုးနှံတဲ့နိုဝင်ဘာလ15ရက်မှနိုဝင်ဘာလ21ရက်နေ့ထိကလေးဦးရေပေါင်း 84,935 ဦးထိုးနှံပြီးစီးပြီဖြစ်တယ်လို့သိရပါတယ်။ဒါဟာဆေးထိုးဖို့ရည်မှန်းဦးရေရဲ့89ရာခိုင်နှုန်းကျော်လွှမ်းခြုံမှုရှိပြီးကာကွယ်ဆေးထိုးနှံပြီးနောက်ပိုင်းတုံ့ပြန်မှုကြောင့်ဆေးရုံတက်ရောက်လူနာ18ဦးရှိခဲ့တာဖြစ်တယ်လို့တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနမှတိုင်းဦးစီးမှုဒေါက်တာတန်တန်းမြင့်ကပြောပါတယ်။ကာကွယ်ဆေးထိုးလိုက်ခြင်းအဖြစ်ဖြစ်ပေါ်လာတဲ့နောက်ဆက်တွဲရောဂါပေါ့နော်။နောက်ဆက်တွဲရောဂါကမှတို့15ရက်နေ့ကနေပြီးတော့မှအခု23ရက်နေ့အထိပေါ့နော်။27ရက်နေ့အထိစုစုပေါင်းမှတို့ဆေးရုံတက်လူနာ18ရောက်ရှိတယ်နော်။18ရောက်ရှိပြီးတော့မှဒီကာကွယ်ဆေးထိုးပြီးဖြစ်လာတဲ့နောက်ဆက်တွဲရောဂါမှာတန်မှန်ပေါ့။တန်မှန်ဆိုတာဆေးထိုးတဲ့နေရာလေးကြောင့်နေနော်။နည်းနည်းလေးပြားတယ်အဲ့ဒါမျိုးတစ်ချက်တမန်ယောဂါလေးကြောင့်မို့တချို့ကတွေကြောက်ပြီးစိတ်ရုံတက်တာရှိတယ်အဲ့ဒီလူနာကစိတ်ဦးနော်ငါတို့ကမေဂျာမေဂျာဆိုတာတော့ကာကွယ်ဆေးထိုးပြီးတော့ပြင်းထန်နေတာပေါ့နော်ပြင်းထန်နေဆိုခုနကဆေးထိုးပြီးဒီပြီးပြုတ်ကြတွေးချင်းပြီးပြုတ်ကြသွားတယ်ကလေးကတော့ရှောက်အန်နေတယ်ပြင်းထန်နေအဲ့ဒါနဲ့စိတ်ရုံတက်တာစုစုပေါင်း9ဦးဒါကြောင့်မို့သူတဲ့စိတ်ရုံတက်လူနာဟာ15ရက်ကနေ17ရက်အထိ18ရက်ရှိပါတယ်အသေးပြောင်းမရှိဘူးဆေးရုံတက်လူနာများမှာအသက်အရွယ်အပိုင်းခြားအနေနဲ့10နှစ်ကျော်14နှစ်ဝန်းကျင်တွေများပြားပြီးတိုင်းဒေသကြီးအတွင်းမြေသားကြောက်စင်မဟာအောင်မြေအောင်မြေသားဆန်းရမဲတင်ညောင်ဦးပြင်ဦးလွင်မိုးကုတ်တောင်သာမလိုင်မြို့နယ်များမှာကလေးငယ်များဆေးရုံတက်ရောက်ရခြင်းဖြစ်တယ်လို့သိရပါတယ်ဆေးရုံတက်ရသူတွေဟာသက်ဆိုင်ရာဆေးရုံတွေမှာတက်ရောက်ကူတာခဲ့ခြင်းဖြစ်ပြီးဆေးရုံမတက်ရပေမဲ့ကာကွယ်ဆေးထိုးပြီးနောက်တာမန်တုံ့ပြန်မှုအဖြစ်မူးခြင်းနှီးမြန်းခြင်းစတဲ့တုံ့ပြန်မှုများဖြစ်ပွားတဲ့ဥယျာဉ်ကတော့1136ဦးရှိရလို့သိရပါတယ်လက်ရှိမှာကာကွယ်ဆေးထိုးလှုပ်ဆောင်ခြင်းအပေါ်မိဘပြည်သူများဘက်ကစိုးရိမ်မှုရှိတဲ့အတွက်ကျန်းမာရေးဝန်ကြီးဌာနကညွှန်ကြားချက်များအတိုင်းအသက်9လမှ15နှစ်အထိထိုးနှံပေးခြင်းဖြစ်ပေမဲ့ကလေးမိဘများမှာမထိုးခြင်းမူလို့ညှင်းဆိုပါကဆေးထိုးခြင်းမလုပ်ဆောင်မှုထိုးနှံတဲ့အခါမထိုးခင်ကလေးငယ်ရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတရားကြည့်ရှုစစ်ဆေးကကောင်းမွန်တဲ့ကလေးများကိုသာထိုးနှံပေးဖို့စတဲ့ထက်မှန်လမ်းညွှန်ချက်များအတိုင်းဆောင်ရွက်နေရလို့သိရပါတယ်။ဒါ့အပြင်ဆေးထိုးဆုရွက်တွေမှာလည်းဆေးထိုးပြီးတုံ့ပြန်မှုတွေကိုချက်ချင်းကုသပေးကစောင့်ကြည့်ပြီးဆေးရုံကိုပို့ဆောင်ရန်ညွှန်ကြားထားကနိုဝင်ဘာလ23ရက်နေ့အထိကာကွယ်ဆေးထိုးနှံခြင်းတွေဆောင်ရွက်သွားမယ်လို့သိရပါတယ်။